Nandalaya, Lele, Duala, Hobio, Sata, Rari Kumbabari, Sarari le Babari. Pire le Saunile, Jubono, le Sonsuayabari, Udi de Bele, Juavari. Kajal and you teach out the Bele, Mulu, and Della Babi, Machaviari Bele, Sweater Babi, Pama Mabiole, Pama Miyawa, Mapira Ile, Shivari. Hello. Sayaga Solori Marine, Madu Solori Marijaro, Silly the book in Lazoni Marima, don't live in the Lope, Suava, don't download Yarilu, Yovari. Too good on it to Manalum Shiva. Don't hand Java. The Rose Sayas. I pursued the Guinele, Mulin Horababi. Kaji, the Wawa Maguia Pidwari. Kaji the Lanele, Nachipa on Horababi. Tairu Jarole, Machine the Rene, Hindia of Joarababi. Hello, Ella Sayasiabe. Hello, Sayasiaga. Sepola Gila, Giloro, and Machenzi Mabu. Pablo says, Sayaga, but Jesa Moho, of your way like they look. Jesa Moho. Two go la palo saying, two chat Maji like that. Alu saying, Payago, Aria Are, like me to Elu, Nalwere. Oh, Elu, you're like that, Nalwere. And my Alu saying, oh. Baby, baby, Belu Coco, Ajale, and Yaman, Toronia, kind of like you. Have you know Rosie? To bid her the near who bid her a Gadibu, the young Tindian. Along the Tindian, and the Muna to put in a jump. Oh, Majagina, the root. So never so that you are you go hurry. But we'll be a whole lot of them. So we will and cut it take a doa. Hold it on the Kasi doa. Kalam Hoba. Anywho, the Rosa is area, who Mimu Monaimua, Mimu Monaimua, China, Sibin, I don't know, and do one. Monaimu Bama. How about Billy Rosa? Two Mason, two Masona, Mimu Mason. Many of it cut to be blind. I didn't know the Jonah to hobby, no the nature of General. Pandano Hawaii. Two may would be your Pia Cajaro. Tu Carneve, Nimuani, Yamubian Monga, General Mamiro, Harry Carne, Pandano Light. Laila, Senadino, Nimuani, Yamuti, Cocaneku, Maulai, Yamuani, Pandanoti Salai, hope you had to meet area. General, Nate and I almost, San and I love Yola. General, meanwhile, Motorone, Kuma, I may yell me Babu, Mini the Lale. Taria, you know. Great pain her, and I live my objection to her. Dear hobby, Manapsina, Jelly, Nimu, and Dami. Era, Sayasia, Romiam, she said, Havabi. So, no, Yemenani, who walk him out, Boomer. Let me meet her to a child, below me. So we are not like the singing soon, like the whole, you know. Say, I love your guy. Messiah said, don't go, the hour and the love lazy in me there. To do a deal, my lazy, I lazy that on Jenny. Jenny of me of the road. To know your girl, can't now go to the like. I never love it and she. I love it and you to know God, what can Maria? Oh, the old man let you let you. Simon Giroshi, what can my Joseph I Ludango to the and I do not see that Kanaman of it and China. China Genoa made it. Timalu, Sabi, hope you always see them Mulas. I love it and young Dojia. She had it. A cool Eddie would want to see him, Belutuam, China Logi. Pizza be it. Sayasia, Bianco need. Oh, so she did a pizza. I know. How dare it? Eddie, my Yaji, Sayasia, Maba, who of your away. But the Larry Isaiah. No matter what you are, Malay Laro, Dimadru, Sayasia, changing
မကြေမနက်တွေဖြစ်တယ်တဲ့ကော်မတီကိုလည်းမြို့ရလူတွေကညာတယ်လို့ဆိုပြီးတော့ဆွဆွဲတယ်တဲ့အဲ့ဒါစိတ်တွေပါတွေဆိုးပြီးတော့အဲ့ဒီစာရေးဆရာကြီးလည်းပြန်သွားကြပြီးတဲ့ခုနပဲထွက်တဲ့9 နာရီဘောထွက်တဲ့သင်္ဘောနဲ့ပါသွားပြီတဲ့အဲ့ဒါကျွန်တော်အဲ့ဒီစာရေးဆရာကျွန်တော်ပဲလို့မပြောရဲဘူးဗျပြောရင်ရိုက်ခံရင်ခန်းနေရတယ်အဲ့ဒါကျွန်တော်လက်ဖေးလေးတစ်ပတ်မှန်တော့ပြီးဟောပြောဝဲလည်းပြီးသွားပြီဘာလို့မှလည်းမသိဒီမှာဘယ်လိုအဲ့ရမလဲမသိဒါနဲ့ကျွန်တော်ကဒီမှာဟိုတက်ကိုကနေပါလိမ့်မရှိဘူးလားလို့ရှိရဲ့အရှင်ကဘယ်လာတော့နဲ့ကျွန်တော်ရန်ကုန်လာတာပါလို့ဘာကိစ္စလာတော့ထူပါဦးဗျာရိုက်ချင်လေရိုက်တော့လို့အဲ့ဒီခုနခဲပြောတဲ့စာရေးဆရာလို့လက်တွင်းသားစောချစ်များဟုတ်တယ်ဒီနာမည်ပဲဆိုတော့သူမလာဘူးတဲ့ဘာဖြစ်လဲမသိဘူးသူဒီပဲညာကျွန်တော်ဗျာဘယ်နဲ့ရှင်ကခုမှရောက်လာဟိုပွဲပြီးပြီတဲ့ဟုတ်တယ်လေဗျာလို့မိသားပြောချော်တော့ရောက်အောင်လာတာပဲလို့ကျွန်တော်ပြောပြတော့အိတ်ချင်လို့ပါဗျာလို့သူတဲ့ကိုခန်းရှိအိတ်ခန်းရှိတဲ့နေရာကိုကျွန်တော်ပြလာကျွန်တော်အဲ့ဒီသွားပြီးတော့ကိုယ့်ဘာသာကိုတယောက်တည်းပါပဲဟိုကောင်နှိုးပြီးတော့အိတ်လိုက်ရတယ်စာရေးဆရာကသူ့ဘက်ကဘောနော်တာဝန်ဂရိပြုထားရင်လိုက်ငွေချင်းဘယ်လောက်ရဖို့မရဘူးသူ့မှာမရှိဘူးဒီနေ့အထိကျွန်တော်တို့လာဖေးလို့ရှိရင်ဘယ်လောက်ပေးမှလဲလို့တစ်ခါမှမမေးဘူးဘယ်စာရေးဆရာမအဲ့လိုမေးလို့မရှိပါဘူးဘယ်လောက်ပေးမှလဲလို့မေးဘူးပါဘူးရချင်းမရချင်းစဉ်းစားပါဘူးမနစ်ကကျွန်တော်တို့ကျိန်တလီသွားဟောတယ်သွားဟောတော့အကမကဏဝစကပွဲရတယ်ဆရာတော်တစ်ပါးရဲ့ပူဇော်ပွဲစာပြောပွဲထိုက်ကြလို့တဲ့လိုက်တယ်လို့ရတယ်လို့သူတို့ပြောတဲ့ရက်ကအားတယ်လို့အဲ့ဒီမှာအဆိုတော်တယောက်ကိုလည်းသူတို့ငှားတယ်ဗျယရုပိုက်ဆုံဆရာတော်ဂုံပြယရုပိုက်ဆုံရုပ်ဖို့တဲ့ငှားတော့အဆိုတော်ကဘယ်လောက်တောင်းလို့ဆိုရင်3 သိန်းတောင်းနေဗျ3 သိန်းတော်တော်အော်သွားဟာ3 သိန်းယရုပိုက်ဆုံတို့ကြည်များလာပြီလားအဲ့တော့ကလည်းပေးမယ်တဲ့အဲ့လိုဆိုရင်သူ့ကိုတဲ့လေမြန်နဲ့ခေါ်ရမယ်တဲ့ဟောခေါ်ရမယ်ဆိုရင်သူ့တယောက်ထဲတော့မရဘူးနော်တဲ့သူ့အမေရဲ့တဲ့သူ့မိတ်ကဆရာကြီး3 ယောက်ခေါ်ရမယ်တဲ့အဲ့ဒီမှာနောက်ထပ်3 သိန်းခွဲလောက်ထပ်မြောက်တယ်နော်ခေါ်တယ်ဗျကျွန်တော်တို့ကြတော့ဒီရိုးမဘွားနေကြော်ပြီးတော့မော်တော်ကားကြီးနဲ့ခေါ်သွားတယ်ကျွန်တော်တို့ကလည်းလိုက်တာပဲလမ်းမှာကားကြီးပြတ်တော့ဘီလက်မြေတဲတဲ့ကားကြီးပေါ်ပြောင်းတက်စီရတယ်ညအမှောင်ကြီးတယ်ဗျာအမြင့်ကြီးတက်ရတယ်ဆောင်းရင်းကြီးမှာလိုက်တာပဲအဲ့တော့ကျွန်တော်တို့လေမြန်နဲ့ခေါ်မယ်ပါမယ်မပြောပါဘူးဗျာမခေါ်ပါဖြစ်လေဗျာကားကြီးကမတော်သေးမတော်လေမြန်ပြက်ကြဒုက္ခရောက်သေတော့သေအောင်ဟဲ့လားအဲ့တော့စာရေးဆရာကတော့သူအဲ့လိုဟိုကျွန်တော်တငယ်ချင်းမှာပဲကျူကျူသိရပြောရင်မဲနေတော့တော်သေးတယ်ငါတို့စိုက်ကားနဲ့ခေါ်လဲလိုက်တာပဲတဲ့အဲ့ဒါတော့နည်းနည်းကြည့်လိုက်ပေါ့ဟာလို့အဲ့တော့စင်မပြေတဲ့ခါတွေလည်းအများကြီးပါဟိုတနေ့တော့လေဝေးသွားဟောရတယ်လေဝေးသွားဟောတော့ည7 နာရီလောက်ရှိပြီဟောပြောဝဲကမစသေးဘူးကျွန်တော်ဟောပြောဝဲကမစသေးဘူးလားလို့ကော်မတီမေးတော့မိမလာသေးလို့ဆရာတဲ့အဲ့ဒီမိကဘယ်တော့လာမှာတော့မသိဘူးဆရာတဲ့ဟောခင်ဗျားဒီမသိတဲ့မိထိုင်ဆောင်နေလင်းတော့မှာပေါ့လို့အဲ့တော့တခုခုမိလေးပါထွန်းပေါ့ဗျာကျွန်တော်ပြောတာဘက်ထရီမိချောင်းလေးပါလေးခလားအင်ဗာတာလေးပါလေးအောက်လင်းမိတော့ဆိုအောက်လင်းမိတော့ပါလို့အဲ့လိုထွန်းပေါ့တန်ချက်ဆက်ကတော့ဘက်ထရီအိုးရှိရတာပဲဟုတ်ကဲ့ကော်မတီကထပ်ပါတယ်ခဏနေကြတော့ရပြီဆရာတဲ့ဟောကိုကြွားပါတဲ့ခေါ်သွားတယ်ဗျရုပ်ရှင်ုံကြီးတယ်ဟောအဲ့ဒီမှာကော်မတီကလည်းချွတ်တာနိုင်ပါတယ်ပတ်စံလည်းသိမရှိဘူးလားမသိပါဘူးဒီစကားပြောစင်ပေါ်မှာပြောင်းနိုင်လေ3 နိုင်ထွန်းတာမီးရှိပြီတဲ့ရုပ်ရှင်ုံကြီးထဲမှာဘာမီးမှမရှိဘူးကျွန်တော်တို့တော့ပြိဿကမြင်ရလားမမြင်ရလားမသိဘူးကျွန်တော်တို့ကတော့ပြိဿကိုတရားမှမမြင်ရအဲ့ဒီလိုင်ကူမဲမဲကြီးကိုကြည့်ပြီးတော့ခေါ်ရတယ်ရန်တန်ချနေရတယ်စ
ကြီးတန်းကြားလို့ရှိရင်အားရှိတယ်လူတွေရှိတယ်ကွာအဲ့လိုနဲ့ကျွန်တော်လည်းဒီလိုလေးနဲ့မှန်တန်ဟောရတာပေါ့လေကျွန်တော်ပြီးတော့စာရေးဆရာကောက်လိုက်ကွယ်လွန်ရှာပါပြီသူ့လက်မှလည်းရေစရာပုံမြင်လေးတွေပြောတော့ရေတန်ကြားအားရှိနောက်ဆုံးပိတ်အိတ်နဲ့လွယ်ဘုရားအောင်ဆန်းရဲ့ကိုရံတော်ပါတော်မြဲတက္ကသိုလ်နေဝင်းကိုထွန်းလာအသက်ကလည်း84နှစ်ရှိပြီငါနောက်လည်းလိုက်နိုင်မယ်မထင်ဘူးတဲ့အားရပါရပြောလိုက်မယ်တဲ့ပြောဆရာလို့ဆိုတော့ဘုရားတော်ဖြစ်တုန်းကအကြောင်းနေပေါ့လေသမိုင်းကြောင်းနေပြောတယ်2 နာရီလောက်ပြောပါနောက်ကလည်းငြိမ်ကြိတ်နေတာပါပဲ1 နာရီလောက်ကြာတော့ကျွန်တော်စိတ်ထဲမှာတန်မြာရှိတယ်နောက်ကလည်းငြိမ်လာပြီလားတယောက်တလေချောင်းဆိုးဖို့တော့ကောင်းတယ်ဆောင်းရင်းကြီးဟောတာဗျလေဝေးရလူတွေလည်းကျမ်းမာရေးတော်ကောင်းပါတယောက်မှချောင်းမဆိုးပါဘူးပြီးလည်းပြီးတော့ကျွန်တော်ဘလောက်ထွက်လာတော့သိကြလို့ရုပ်ရှင်ပြင်မဲ့ကိုပြေးထွက်သွားပြီးတော့ကြည့်တယ်ကတယောက်မှထွက်မလာဘူးရှင်ဆုံးတန်းကကျွန်တော်တို့6ယောက်ပဲထွက်လာတယ်ကျွန်တော်ပြောဆရာလည်းဗျာရန်တော်ဟောနေလူကတယောက်မှမရှိတော့ဘူးဗျာမသိဘူးလေတဲ့ငါလည်းအဲ့ဒီရုပ်ရှင်ကြီးနဲ့အပြည့်ရှိတယ်မှလို့ချနေတာပဲ2 နာရီဗျာသမိုင်းကြောင်းတွေကိုလေတဲ့လွင့်ကုန်ကိုလူတွေလည်းပြည့်တော့တင်လို့မရဘူးဗျာသူကမောင်မဲနေတာဆိုတော့သူပြန်ပြီးမကျန်တဲ့ကောင်ကျန်တယ်မလို့ပြန်တာဗျာပျောက်တော့မမြင်ရဘူးလေဗျာကျန်မြင်ရရင်တော့အားရပြီးနေတဲ့လူကနေဦးမှာမမြင်ရတော့ဘယ်သူမှအာမနာကုန်ပြန်သွားတယ်ကျွန်တော်တို့မှာအဲ့လိုဖြစ်တဲ့ခါကြီးလည်းရှိပါတယ်အဲ့တော့တနေ့တော့ကျွန်တော်ဒီလိုရာသီမှာတရုတ်ပြည်သူသမ္မတနိုင်ငံရောက်တရုတ်စာရေးဆရာတွေကဖိတ်လို့သွားတယ်အဲ့တော့ကျွန်တော်ကမင်းကွာလို့မင်းတို့ကလည်းဒီလိုတော်လာစာပေဟောပြောပွဲရာသီလာမှာဖိတ်တာကိုလို့ဘာလဲတဲ့စာပေဟောပြောတယ်ဆိုဟောစာရေးဆရာကအစာကြောင်းပြေကြောင်းခေါ်တာဘောလို့စာချစ်တဲ့ပြိဿကလာပြီးနားထောင်ကြရဲ့အများကြီးပဲလားတပြုတ်ကအများကြီးပေါ့လို့ရုပ်ရှင်ုံကြီးတွေအပြည့်ခမ်းမကြီးတွေအပြည့်ငါတို့မှမရှိဘူးတဲ့ဒီကဘာလုံးမှာအဲ့ဒါမြန်မာလူမျိုးတစ်မျိုးပဲရှိအံ့ဩစရာကောင်းတယ်ဂုဏ်ယူကိုလည်းကောင်းတယ်နိုင်ငံခြားမှာရှိပါတယ်ဘယ်လိုအားရှိလို့စတမ်းဖတ်တာရှိပါတယ်စတမ်းဖတ်နော်ပညာရှင်တယောက်ကသူပညာရဆိုင်အောင်ဟောတာရှိအဲ့ဒါမျိုးကိုနားထောင်ရတာရှိအလကားမရ$10လောက်ပေးရတယ်ဒါလောက်ပြည့်ပြဆိုရင်ခေါ်ပြီအဲ့လိုပေးရတယ်အဲ့တော့မရှိဘူးလို့အဲ့ကျွန်တော်တို့စာပြောကြောင်းကျွန်တော်ပြောပြသည်ကောပြောပြတယ်အဲ့လိုဆိုရင်ငါတို့လူစုကြည့်မယ်တဲ့ဒီနေ့ညတဲ့မင်းတို့ကုမင်း University မှာအရှိတိုင်းဘာသာဗေဒဌာနညစာတွေ့မယ်တဲ့လူစုရရလို့ရှိရင်မင်းဟောပေးမလားတဲ့ကျွန်တော်လည်းဟောမယ်လို့ပြောလိုက်အဲ့ဒါတရုတ်စာရေးဆရာကလူစုပါတယ်ညကျတော့ကျွန်တော်တို့သမင်းစားနေသူလာပြောပါတယ်အံ့ဩစရာကောင်းလိုက်တာတဲ့ငါတို့လိုက်ဒီလူတွေကိုစီးယုံကြည့်တယ်တဲ့မြန်မာလူမျိုးစာရေးဆရာဟောမယ်ဆိုလို့တဲ့လာနာထောင်ကြတယ်ဟိုဘက်ကခမ်းပါတယ်မှာလူတွေအများကြီးပဲတဲ့အဲ့လိုများတဲ့ပြည်သက်တခါမှမတွေ့ဘူးတဲ့မင်းသမင်းစားပြီးဟောရမယ်ငါတို့ဗီဒီယိုတွေပါတွေမှတ်တမ်းတင်မှုလုပ်ထားရတယ်ကျွန်တော်သမင်းကိုမြန်မြန်စားပါတယ်အဲ့ဒီတရုတ်တွေကိုဟောကြတယ်စားလည်းပြီးတော့ကျွန်တော်ခေါ်သွားပါတယ်အဲ့ဒီခမ်းမလေးအံ့ဩစရာကောင်းတယ်ဆိုတဲ့ပြည်သက်ကိုကျွန်တော်တွေ့ပါတယ်ရေတွက်ကြည့်တာအားလုံး14ယောက်ရှိပါတယ်အတော်အံ့ဩနေအဲ့ဒါဗီဒီယိုနဲ့မှတ်တမ်းတင်သေးတယ်ဘယ်လောက်ပြည်သက်ကိုမြင်အဲ့ဒီတရုတ်သေသွားနိုင်တယ်အံ့ဩလုံးအကြည့်လို့အဲ့ဒီ14ယောက်နဲ့ချမ်းသာမပေးပါဘူးကျွန်တော်ဟောပြခဲ့ပါတယ်ကျွန်တော်ကမြန်မာလိုဟောပါတယ်ကျွန်တော်ကတရုတ်လိုတစ်လုံးမှမတတ်တာပဲအောက်ကနားထောင်နေတဲ့တရုတ်တွေကလည်းမြန်မာစကားတစ်လုံးမှမသိပါဘူးအကြောင်းစီလေးတွေငေးပြီးကြီးကျွန်တော်ပြောပြီးတော့ကျွန်တော်တို့ထဲကအင်္ဂလိပ်လိုကောင်းကောင်းပြောတတ်တဲ့စာရေးဆရာတယောက်ကကျွန်တော်ပြောတာကိုကျွန်တော်5 မိနစ်လောက်ပြောတာပေါ့နော်အဲ့ဒါလေးကိုသူကအင်္ဂလိပ်လိုဘာသာပြန်ပြောပါတယ်အဲ့ဒီဒီလည်းနားထောင်နေတဲ့14ယောက်ကဘာမှမသိပါဘူးသူပြောပြီးတော့မှတရုတ်လူမျိုးအင်္ဂလိပ်စာပါမောက္ခမစ္စတာယန်နဲ့သူကတက်လာပြီးတော့တရုတ်လူပြန်ပြောပါတယ်အဲ့ကြတော့မှခေါင်းနေပါလေညိတ်ကျွန်တော်ရည်စရာတစ်ခုပြောလို့ရှိရင်နောက်ထပ်
9 မိနစ်လောက်ကြာမှရည်ရန်ကြား30ပြန်ကိုပြောတယ်ကဘယ်တော့မြန်ရှိမြဲလို့တော်တော်ကြောင်ပြန်စောင့်ရတယ်ရီးပြီးဆိုမှဟုတ်သွားပြီတော့ထိတယ်အဲ့လိုလည်းကျွန်တော်တို့ပြောရအဲ့တော့ကျွန်တော်အခုပြောနေတာကြီးဟောပြောခြင်းနဲ့ဟောပြောဝဲသွားရင်းနဲ့ရတဲ့အတွေ့အကြုံလေးတွေပြောနေတာဒီဟာကျွန်တော်ပေးထားတဲ့မျှတသောစိတ်ထားနဲ့တိုက်ရိုက်မဆိုင်ဘူးလို့မထင်မှန်းနဲ့ပြီးရင်ဆိုင်သွားပါလိမ့်မယ်ဆိုင်သွားပါလိမ့်မယ်အဲ့တော့တစ်ခါကြာလဲကျွန်တော်တို့ဒီနေ့ဆိုရင်ဟုတ်လားထဲမှာအဲကွန်းနဲ့အေးစိတ်ပြီးတော့ကျေစူးစူးကာကြီးနဲ့ခေါ်လိုက်ကျွန်တော်ခန်းနဲ့ပတ်နဲ့စတိုင်နဲ့ပါလိုက်ဟောတစ်ခါကြာခုနပြောလို့ဘီလက်မြေကားကြီးကငုတ်တုတ်ကလေးပါသွားအဲ့ဒါစာရေးဆရာပဲတစ်ခါတောင်းမှာတော့ဟောတဲ့ခါကျကျွန်တော်တို့တဲတဲ့နေရာနဲ့ဟောတဲ့နေရာနဲ့စိုက်ကားလေးနဲ့ပဲစိုက်ကားလေးထိုင်သွားကြတာပါပဲစာရေးဆရာရှေ့တယောက်နောက်တယောက်ကျွန်တော်တို့မအဲ့လိုတခါဟိုတလောကတော့ပြတော်ဝင်ကြီးကသူ့ဇာတိကိုလိုက်ဟောပေးစမ်းပါဆိုတော့လန်ကရူဇာကားကြီးနဲ့စတိုင်ကြနေပြန်လူကမြောက်တော့ဖြစ်လိုက်နှိမ့်ဖြစ်လိုက်အဲ့ဒီကြားထဲမှာအဲ့ဒါသူနဲ့အကုန်လုံးသာဇာတဖြစ်တယ်ဟိုတလောကရွာလေးတရွာသွားဟောတယ်မူလာတန်းကျောင်းပြေဟောညကျတော့အဲ့ဒီမှာအိမ်လေးအိမ်မှာအိပ်ရတယ်သူတို့ကျွေးတာလေးတွေစားရတယ်ဟန်ကြတာပဲပြောစရာကြီးမနေ့တနေ့မှရေနံကျောင်းကောလိပ်ကိုသွားဟောရတယ်တကယ်ကောလိပ်ကျောင်းအုပ်ကြီးတွေဘာတွေနဲ့ကတိကဗမောက်ခါတွေနဲ့ဆရာမတွေနဲ့ကျောင်းတော်သားတွေဟောရတယ်ကောင်းစားထားတယ်ဒါလည်းရတာလေရအဲ့ဒီကျောင်းကြီးဟောပြီးတော့နောက်တနေ့ကျတော့ရွာတရွာဟောပြန်တယ်ငပိချက်နဲ့တမာရွက်တို့နဲ့ကောင်းနေပြန်တာပဲကောင်းနေပြန်တာပဲစာရေးဆရာကသူကအနိုင်ဆုံးနဲ့လေအလွှာညီပါတယ်တော်တော်မြင့်တဲ့ဟာနဲ့လေအလွှာညီပါတယ်ဟိုသိမြင့်တာကြီးတွေမပြောပါဘူးအတော်မြင့်တဲ့ဟာလေးလို့ပြောတော့အဲ့ဒါနဲ့လေအလွှာညီပါတယ်နေလို့ထိုင်လို့အဆင်ပြေပါတယ်အခက်ခဲဆိုတာတွေကလေသူကနှစ်သက်တတ်တယ်အဲ့ဒါတွေကလည်းနှစ်သက်စရာတွေပဲအဲ့ဒီခက်ခဲတွေကိုကရေးစရာသားစရာပြောစရာဆိုစရာတွေပြန်ဖြစ်နေပြန်တာပဲအမတန်ကောင်းတဲ့ပုံချမ်းတွေဖြစ်နေပြန်တာပါလို့အဲ့တော့ဘာလေးကြုံအားလုံးကဟန်ကြတယ်ဟိုခုနကကျွန်တော်ပြောတဲ့အဲ့လေဝေးသွားတော့ညပြန်တော့သူအဲ့ကော်မတီကဖြောင်းနေသုံးနေထွန်းတဲ့ကော်မတီနော်ကျွန်တော်ကလက်ဆောင်ပေးတယ်သူမရှိတော့ချက်ရပလင်းလေးဗျဆရာရဲ့အားတော့နာတယ်ဆရာကိုပေးစရာလေဒီချက်ရပလင်းလေးတစ်လုံးပဲရှိတယ်ကျွန်တော်ကအဆင်ပြေအောင်ပြောတယ်ကောင်းတယ်ပေါ့လို့အဲ့ဒါကျွန်တော်ဖွာဆေးနဲ့လင်းရတာပေါ့လို့ဒါမျိုးကရန်ကုန်မှာရှာခက်တယ်လို့တကယ်လည်းကျွန်တော်ဖွာရှိချောက်တွေပါဆေးလေးနဲ့လင်းနေလို့ကျွန်တော်ဒါလေးကိုသဘောကျတယ်အဲ့နဲ့ထားပြခဲ့တခြားထွက်တာနီးပြီးလူတွေနှုတ်ဆက်ကြပြုကြဗာညာနဲ့ပေါ့ဗျာအဲ့တော့ကျွန်တော်ကြည့်တော့ကျွန်တော်ချက်ရပလင်းလေးမရှိတော့ဒါနဲ့ကျွန်တော်ကော်မတီမေးတယ်ကျွန်တော်အဲ့ချက်ရပလင်းလေးမရှိတော့ဘူးလို့ခင်ဗျဘယ်နဲ့တင်လိုက်တော့ဟုတ်တယ်ဆရာရဲ့ဘယ်ကောင်တော့သွားမှမသိဘူးတဲ့အဲ့လိုဗျအဲ့ကောင်းအေးတာပါပဲကွာဟုတ်လားအေးတာဟိုတနေ့ကတော့ရွှေဘူသွားဟောတော့ကျွန်တော်ကရွှေဘူကော်မတီကိုပြောတယ်ညနေပိုင်းလေးအားနေကျွန်တော်ကလို့လှတော့လိုက်ပို့လို့ရတာလို့ဘာလို့ချင်လို့လဲဆရာလှတော့သားတွေစကားပြောတာအလင်းသားတွေနဲ့ပြောတယ်လို့ဟိုဆရာတော်ကြီးဟောတဲ့ဓမ္မပဋိကဆရာတော်ကြီးဟောတဲ့မှာလည်းကျွန်တော်နာဘူးတယ်လို့စာရေးဆရာကြီးရေးတဲ့စာအုပ်တွေထဲမှာလည်းဖတ်ဘူးတယ်လို့အဲ့လိုရောတကယ်ပြောတတ်လို့လားလို့ဥပမာလင်္ကာတဲ့သူကနှိုင်း